ကိုရီးယားလူပညာရှင်တွေကိုချစ်ခင်အားပေးတဲ့ပရိသတ်တွေဆိုရင်တော့ပြည်သူအချစ်ဦးပြည်သူညီမလေးဆိုတဲ့ခေါ်ဝေါ်တွေနဲ့ရှင်နေပြီးသားဖြစ်မယ်လို့ထင်ပါတယ်။ဒီလိုမျိုးပြည်သူတရလုံးကိုကိုစားပြုပြီးခေါ်ဝေါ်တဲ့ Nation's Title ကတော့တနိုင်ငံလုံးကပရိသတ်တွေအနေနဲ့ဒီအနုပညာရှင်အပေါ်မြင်တဲ့အမြင်ကိုမူတည်ပြီးတော့ပေးရထားတဲ့ကွန်ဘိုတစ်ခုလည်းဖြစ်ပါတယ်။ညသောအပြင်ကတော့ Nation's Title ဆိုပြီးတော့တနိုင်ငံလုံးကပြည်သက်တွေကချစ်စနုံနဲ့ပေးရတဲ့ဂွန်ဘုတ်တစ်ခုကိုရယူပန်ဆိုင်ထားတဲ့တွေကတနိုင်ငံလုံးကတောင်းတောင်းဖြားဖြားချစ်ချစ်ခင်ခင်အားပေးကြတဲ့အနုပညာရှင်တွေဖြစ်တာကြောင့်အနုပညာလောကမှာထင်ရှားတဲ့အောင်မြင်မှုမှတ်တမ်းတစ်ခုပဲဖြစ်ပါတယ်။ဒီကနေ့မှကတော့ကျမတို့ရဲ့ Celebrity မြန်မာကနေမြန်မာအနုပညာရှင်တွေကိုတော့ကိုရီးယားအနုပညာရှင်လောကမှာလို့ပြည်သက်တွေကနေပေးအပ်တဲ့ဂုံပုံမျိုးရှိခဲ့မယ်ဆိုရင်ဘသူတွေကဘလို့ဂုံပုံမျိုးကိုရရှိနိုင်မလဲဆိုတာကိုခက်မှန်းတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ဗီဒီယိုလေးကိုအဆုံးထိကြည့်ပေးဖို့ကိုတောင်းဆိုချင်ပါတယ်ရှင်။ပထမဆုံးဖော်ပြပေးခြင်းတဲ့ပြည်သက်တွေပေးအပ်တဲ့အထက်ကဂုံယူဆက်အကောင်းဆုံးဂုံပုံကတော့ Nation Goddess လို့ခေါ်တဲ့အနုပညာလောကရဲ့နတ်ဘုရားမလို့တင်စားခေါ်တဲ့အခေါ်အလေးတစ်ခုပဲဖြစ်ပါတယ်။ကိုရီးယားအနုပညာလောကမှာကတော့လူတကာငေးမောမှင်သက်ရတဲ့ပြန်ဆန်ရှာအလှပအပြင်မိဘမျိုးရှင်ပညာအရှင်ချင်းတွေကပါလူတိုင်းအတွက်အားကျစရာဖြစ်နေတဲ့ Kim Tae Hee ကို Nation Goddess လို့ချစ်စနုံနဲ့ခေါ်ဝေါ်ကြပါရယ် Nation Goddess တူဖြစ်လာဖို့အသက်ရွယ်ချလာရင်တော့မှကျော်ရှင်လာပါစေမတိမ်ခေါ်တဲ့အလှတရားရဲ့ပရိသတ်ရဲ့ချစ်ခင်လေးစားအားကျမှုရဲ့ကအထူးကလိုအပ်တဲ့အရာပါဒါကြောင့်မြန်မာရဲ့ Nation Goddess ကိုရွေးချယ်ရမယ်ဆိုတော့အသက်40ကျော်တော့မှကျော်ရှင်လာပါနေစေဖြစ်တယ်လို့အားကျစရာမိသားစုဘဝကိုပန်ဆိုင်ထားတဲ့ဝါရီမင်းသမီးအင်ဒရာဂျော်စင်ကိုပရိသတ်တော်များများကရွေးချယ်ကြမယ်ထင်ပါတယ်။နောက်ထပ်ဂုဏ်ယူဆက်အကောင်းဆုံးဂုဏ်ပုဒ်တစ်ခုကတော့ Nation's Fairy ဆိုတဲ့ပြည်သူတွေတမိတညာနဲ့သတ်မှတ်ထားတဲ့နှစ်သမီးနှစ်သားလေးပါပဲ။အခုချိန်ထိဂုဏ်ပုဒ်ကိုလက်ဝယ်ပိုင်ဆိုင်ထားတဲ့သူကတော့နာမည်ကျော်အဆိုတော် Lee Hori ဖြစ်ပြီးတော့ဒီလိုရွေးချယ်ခင်ရတဲ့အကြောင်းပြချက်ကတော့ဘဝကိုရိုးရှင်းစွာဖြတ်တန်းပြီးတော့အလှူတန်းတဲ့ Brighter အရဲ့ရောအားကျမှတက်လို့ဆောင်လို့ရှိလို့ပါ။ဒီလိုဂုဏ်ပုဒ်အတွက်မြန်မာနှပညာရှင်တွေကရွေးချယ်ရမယ်ဆိုတော့ Brighter မှာထိတ်ဆုံးကဖြစ်ပြီးတော့အခက်ခဲဖြစ်နေတဲ့သူတွေတိုင်းကိုလက်မနေဘဲနဲ့ကုညီလေးရှိတဲ့ခိုင်နှင်းဝေကိုရွေးချယ်ကြမှာမလွဲဧကန်ပါပဲရှင့်။မြန်မာနှပညာလောကမှာ Nation's Fairy ကွန်ဘုတ်ကိုတင်းတင်းကျပ်ကျပ်အတုံးမပြူကြရတော့မှမင်းသမီးချောခိုင်နှင်းဝေကိုမီဒီယာနဲ့ပရိသတ်တွေက Brighter မင်းသမီးလေးမြစ်တာရှင်မလေးအဖြစ်နဲ့ခိုင်နှင်းဖော်ပြနေတာသက်သေပဲဖြစ်ပါတယ်။Nation's First Love လို့ခေါ်တဲ့ပြည်သူအချစ်အဦးဆိုတဲ့ combo ကိုတော့အရွယ်ရောက်ခါစားလူငယ်ပြည်သက်လေးတွေအများဆုံးချစ်ခင်အားပေးကြသလိုလူကြီးတွေအနေနဲ့ကလည်းကြီးလိုက်တာနဲ့အချစ်အဦးကိုတတိယသွားလောက်တဲ့တိုင်အောင်နူးညံ့ဖြူစင်တဲ့အလှမျိုးကိုပိုင်ဆိုင်ထားတဲ့မင်းသမီးငယ်လေးတွေကိုပေးရလေးရှိပါတယ်။တန်ကိုရီးယားမှာကတော့နာမည်ကျော်သရုပ်ဆောင်ဂျန်ဂျီဟွာဆူစီရိုကစတင်နာမည်ကျော်လာချိန်မှာသူရဲ့နှုတ်ပြိုလန်းဆန်းတဲ့တဘာဝအလှကြောင့်ဒီ combo ကိုတမဟုတ်ချင်းကိုရရှိခဲ့ပါတယ်။စေကျော်တဲ့အရွယ်ကအချစ်အဦးကိုပြန်လဲတန်းချသွားစေတဲ့အကြောင်းသူအရွယ်အလှပြမလေးတွေအတွက်ပေးရတဲ့ဂုဏ်ပုဒ်ဖြစ်တာကြောင့်မြန်မာနိုင်ငံမှာကတော့လူမှုကွေရက်ကနေနာမည်ကျော်ကြားလာတဲ့ကျောင်းသူလေးဖြစ်တဲ့ဟန်နီရွေဦးပိုးမွန်ပီတာတို့ကိုရွေးချယ်ကြမယ်လို့ထင်ပါတယ်နော်။ Nation Little Sister ပြည်သူညီမလေးဆိုတဲ့ဂုဏ်ပုဒ်ကိုတော့နေလိုက်တာနဲ့ကာကွယ်ပေးခြင်းစိတ်ဖြစ်ပေါ်လာတဲ့အချိန်ကိုချစ်စရာကောင်းပြီးတော့နုနယ်ရဲ့ရှုပ်စင်းတင်ပြတဲ့မင်းကလေးနှုတ်ပညာရှင်တွေကိုပေးရလေးရှိပါတယ်။ကိုရီးယားနှုတ်ပညာလောကရှိအချင်းကရနှစ်ဦးကတော့အသက်15နှစ်အရွယ်ကလေးကနာမည်ကျော်ကြားခဲ့ပြီးတော့ချစ်စရာမျက်နှာလေးကြောင့်မြင်သူတကာချစ်ခင်ကရုဏာသက်စေတဲ့အဆူတော်မလေးအာယူနဲ့အသက်3နှစ်အရွယ်ကလေးကကလေးတယောက်ဆောင်လုပ်ခဲ့ပြီးတော့ပရိသတ်တွေရဲ့မျက်စိအောက်မှာကြီးပြင်းလာခဲ့တဲ့မင်းသမီးချော်လေးကင်မြူကြောင့်လို့ပဲဖြစ်ပါတယ်။ဒါကြောင့်မလို့မြန်မာပြည်သက်တဲ့အနေနဲ့ကလည်း Nation's Little Sister အဖြစ်နဲ့ရွေးချယ်မယ်ဆိုရင်တော့အသက်ငယ်ငယ်ရွယ်ရွယ်နဲ့အနုပညာလောကရဲ့ကိုရောက်ရှိလာကြပြည်သက်တဲ့မျက်စိအောင်မှာကြည်ပြင်းရွှေရောက်လာတဲ့ရွှေရွှေနဲ့ပြည်သက်တဲ့ကလေးလိုချစ်ခင်ဝန်ရံလေးရှိတဲ့ခင်ဝါရလိုမျိုးအနုပညာရှင်တွေကအသင့်တော်ဆုံးဖြစ်ပါလိမ့်မယ်နော်Nation's Little Sister လို့ပဲ Nation Little Brother ဆိုတဲ့အခေါ်ဝေါ်ကလည်းလက်ရှိမှာရှင်းရှင်းတက်အောင်မြင်ကြကြနေတဲ့မင်းသားနှစ်လက်ကိုအစွဲပြုခေါ်ဝေါ်နေကြတဲ့အမည်နာမတစ်ခုပါသူတွေကတော့ကလေးတယောက်စာဖြစ်ကနေနာမည်ကျော်ကြားလာခဲ့တဲ့မင်းသားချောနှစ်လက်ဖြစ်တဲ့ Yusun Ho နဲ့ရောချင်ကူလိုပဲဖြစ်ပါတယ်ကလေးဘွားတွေကဖန်သားပြင်ပေါ်မှာတွေ့မြင်ကြရတာကြောင့်ပရိသတ်တို့ရဲ့စိတ်ထဲမှာပေါင်းလေးတွေညီလေးတွေလိုမျိုးရှင်နေနေရဆိုတဲ့အထိပ်ပဲဖြစ်ပါတယ်မြန်မာနှုတ်ပညာလောကမှာကတော့ကလေးတယောက်စာဖြစ်ကနေကောင်းဆောင်မင်းသားဖြစ်လာသူမရှိသေးပေမယ့်ငယ်စဉ်ကလေးကပြည်သက်တွေနဲ့ရှင်နေခဲ့တဲ့ကလေးတယောက်စာအစ်စီကွေးကိုရွေးချယ်ပြမယ်လို့ထင်ပါတယ်။ Nation Boyfriend ဆိုတဲ့ဂေါ်ဘုတ်ကတော့နိုင်ငံတော်ကလူငယ်အမျိုးသမီးလူထုကချစ်သူတော်ချင်းလောက်အောင်လို့အရေးချင်းပြွားမှုတွေရွှေရွှေချုံမမှုနဲ့ဖော်ရွှေချစ်သားမှုစတဲ့အရေးချင်းတွေအလုံးကိုပိုင်ဆိုင်ထားတဲ့
အမျိုးသားအနုပညာရှင်တွေကိုခေါ်ဝေါ်လို့ရှိပါတယ်။ကေပေါ်လောကမှာဆန်တော့နာမည်ပြလောမရှိပဲနဲ့ရှင်မွန်ရှင်ကြီးရဲ့ပုံစံလေးနဲ့အမျိုးသမီးတူကြီးရဲ့အသေးကိုဖန်ဆင်းနိုင်တယ်။မင်းသားကျော်ပတ်ဖို့ကန်အနုပညာလောကမှာအမြင်နာမကပဲနဲ့ပညာရေးမှာလည်းထူးချွန်ပြီးတော့ပေါင်းသစ်ဆက်ဆက်ရေးကောင်းတဲ့အဆိုတော် Eric Nam တို့က Nation Boyfriend အဖြစ်နဲ့သတ်မှတ်ခံထားတာပါ။မြန်မာပြည်သက်တွေကလည်း Nation's Boyfriend ဖြစ်နဲ့ရွေးချယ်မဲ့ဆန်တော့လူငယ်မျိုးသမီးပြည်သက်တွေတဲတဲလို့ဝင်ရအားပေးကြတဲ့အမျိုးသားနုပညာရှင်တွေကမှပြည်သက်အင်အားတောင့်တင်းတယ်လို့လူချင်းလူခင်များပြီးတော့နာမည်ကောင်းတဲ့ကြော်စောတဲ့ထောင်ပိုင်တကုံအဆရှိတဲ့သူတွေကိုရွေးချယ်မယ်လို့ထင်ပါတယ်။ Nation's Girlfriend ဟာဆိုရင်လည်းပိသက်အချစ်တော်နုပညာရှင်ချုပ်ကိုပြရကြပါတယ်ဒီခေါ်ဝေါ်ကလည်းပိသက်တွေကလူငယ်မျိုးသားတွေရဲ့အိမ်မက်ချဲကချစ်သူကောင်းမလေးပုံရိပ်နဲ့တစ်ထက်ထဲကျပြီးတော့မင်္ဂလိတူးမှာရှိသင့်ရှိထက်တဲ့ချစ်စရာကောင်းတဲ့မှုတွေအလားအပါလူညံ့ညင်သားမှုအရာအလုံးကိုပိုင်ဆိုင်ထားတဲ့နုပညာရှင်အမျိုးသမီးငယ်လေးတစ်ပည့်ဖြစ်ပါတယ်တောင်ကိုရီးယားမှာကတော့ Gas Generation အဖွဲ့ဝင်အလှပကေးဖြစ်တဲ့ရွှေနာကိုတတိုင်းပြည်လုံးကအမျိုးသားသူကြီးကချစ်သူတော်ကျင်ကြတဲ့ Nation's Girlfriend အဖြစ်ရောပြည်သက်တီတာမကအနုပညာရှင်တွေကပါဆန်ထားတဲ့ချစ်သူမင်းကလေးပုံစံဖြစ်တဲ့ Nation Idea Type အဖြစ်ပါတင်စားကြပါတယ်။ဒါကြောင့်မြန်မာပြည်သက်တီအတွက်ကိုရွှေ့ချရမယ်ဆိုတော့နူးညံ့နွယ်နောင်တဲ့အလှပကိုပိုင်ဆိုင်ထားပြီးအမျိုးသားသူကြီးရဲ့အသေးစော်ဖြစ်တဲ့နော်ဖောရဲ့တာပန်းရောင်ချဲဆက်ရွှေ့သူတွေကိုရွှေ့ချရမယ်လို့ထင်ပါတယ်နော်။ဟုတ်ကဲ့ပါအခုလိုမျိုးဆယ်လီပီးရီးယားမြန်မာကနေရွေးချယ်ဖော်ပြပေးခဲ့တဲ့ပြည်သူအချစ်တော်နုပညာရှင်တွေနဲ့ဒီကွန်ပုတ်တွေကပြည်သက်တွေရဲ့အမြင်မှာလိုက်ဖက်မှုရှိသလားဆိုတာကိုလည်းသိပြရစေရှင်ပြည်သက်တွေသာဆွေရောအခုဖော်ပြတဲ့ကွန်ပုတ်တွေအတွက်ရွေးချယ်ရမယ်ဆိုတော့ဘယ်နုပညာရှင်ကိုရွေးချယ်ခြင်းမတလဲဆိုတာကိုလည်းပြပြပေးသွားပါအောင်နော်ကြည့်ရှုအားပေးကြတဲ့ပြည်သက်များအားလုံးကိုလည်းကျေးဇူးထူးပဲတရှိပါရယ်ရှင်ပြည်သက်များအားလုံးလည်းအေးချမ်းသာကြပါစေကြောင်းဆယ်လီပီးရီးယားမြန်မာကနေပြီးတော့ဆွမ်းမကောင်းထောက်ပေးလိုက်ပါရယ်နော်နောက်များမှလည်းပညာရှင်ဝန်ကသတင်းချောင်းရာတွေနဲ့စိတ်ဝင်စားစရာအကြောင်းအရာတွေကိုတက်ဆက်ပေးမှာဖြစ်တဲ့အတွက် Celebridia မြန်မာ Channel လေးကိုလည်း Subscribe လုပ်ထားဖို့ကိုလည်းတောင်းဆိုချင်ပါတယ်ရှင်